အားလုံးပဲမင်္ဂလာပါခေတ္တကာယံဝေကြီးမှကြိုဆိုပါရစေကျွန်တော်ဒီနေ့တော့ Nissan AD 1.32V 2010 late model ကားလေးတစ်စီးရောင်းချပေးပါမယ်ခင်ဗျာကားလေးကတော့လုံးဝကိုကောင်းမွန်ပါတယ်အပြင်စီးပေါ်ကြီးလည်းအရန်ကောင်းပါတယ်အတိုက်ခိုက်လည်းလုံးဝမရှိပါဘူးခင်ဗျာ license နီနက်အုံနာဘုတ်မိတ်သူပြောင်းလဲခြင်းလည်းတစ်ခုမှမရှိပါဘူးတောက်လျှောက်အနက်အိမ်စီးကားလေးပဲဖြစ်ပါတယ်ခင်ဗျာကားလေးရဲ့အတွင်းကမ်းမှာဆိုရင်တော့ဖြစ် TV ဘက်ကန်ပါဝင်မယ် aircon ပလပ်ပေါက်ပါဝင်သွားပါမယ်မှန်ချိုးခောက်မှန်ချိန်မီးချိန် power window နှစ်ပေါက်ပါဝင်ပါမယ်ခင်ဗျာအတွင်းကမ်းလည်းကောင်းမွန်ပါတယ်ထိုင်ကုန်နေအတွင်းကမ်းလက်ဆက်မှုလည်းကြံရှိသေးပါတယ်နောက်ခန်းလည်းကောင်းမွန်ပါတယ်ခင်ဗျာနောက်ခန်းထိုင်ကုန်နေအပွန်ပြဲလုံးဝမရှိပါဘူးခင်ဗျာဒါကတော့ကားလေးရဲ့အင်ဂျင်ကမ်းပဲဖြစ်ပါတယ်အင်ဂျင်ကမ်းလည်းတော်တော်ကောင်းမွန်ပါတယ်အယိုးစစ်လုံးဝအတိုက်ခိုက်မရှိပါဘူးခင်ဗျာဘားချမ်းတွေဘောနတ်တွေခွာထားပြူထားခြင်းလုံးဝမရှိပါဘူးချက်စီမှာလည်းကာလာကုတ်မော်ရဲအမှန်ဖြစ်ပါတယ်ခင်ဗျာအင်ဂျင်ကီယာလည်းလုံးဝကောင်းမွန်ပါတယ်ကားလေးရဲ့တာယာလေးလုံးလုံးလည်းအားကောင်းပါတယ်ခင်ဗျာနောက်ခန်းမှာဆိုရင်တော့ဖြစ်နောက်ဖုံးနတ်တွေနောက်ပိုင်းအယိုးစစ်တွေလုံးဝထိထားပြူထားခြင်းလုံးဝမရှိပါဘူးခင်ဗျာနောက်ခန်းကြံရင်းလဲကျွန်တော်တို့နောက်ဆီးလုံးဝမဝင်ထားပါဘူးအော်ဆီးတိုင်းပဲရှိသေးပါတယ်ခင်ဗျာနောက်ခန်းလဲပစ္စည်းတင်အကျမ်းမသုံးထားတဲ့အတွက်တော်တော်ကောင်းမွန်သေးပါတယ်ဒီကားလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ဖြစ်ခေတ္တကားရောင်းဝယ်ရည်တို့ဆက်သွယ်မေးမြန်းနိုင်ပါတယ်မန်လေးမြို့56A 105 106ကျောင်းမှာလာရောက်ကြည့်ရှုဝယ်ယူနိုင်ပါတယ်အားလုံးကျေးဇူးပါဗျာ